ဟုတ်သူတို့ကြကြခံစားချက်လေးရှိတယ်ဒီနေ့ကရွှေကြည်တို့ထိုင်မသိဝတ်ဆောင်လေးဝတ်ထားတာပေါ့နော်အေရိုမရဲ့2022 2023 collection ဖြစ်တယ်ရွှေကြည်တို့ထိုင်မသိဝတ်ဆောင်လေးဝတ်ထားတယ်ရွှေကြည်တို့ထိုင်မသိဝတ်ဆောင်လေးကတော်တော်လေးကိုပေါ့ပေါ့ပါပါလေးနဲ့တော်တော်လေးကိုနန်းဆန်ပြီးတော်တော်လေးကိုဟိုထဲဝါနေတာလိုမျိုးလေးခံစားရတယ်ဆိုတော့ဒီနေ့လည်းထိုင်မသိဝတ်ဆောင်လေးဝတ်နေကြဆိုပေမဲ့အမ်မြဲတမ်းလိုပါပဲတစုံပြီးတစုံခံစားချက်ကတော့ပြောင်းမသွားဘူးပေါ့လေဒီနေ့လည်းအရန်လှနေတော့သဘောကျတယ်အရန်လှတဲ့ဝတ်ဆောင်လေးကိုရတယ်လေအခုချိန်တော့တယောက်တည်းပါပဲဟုတ်ဝတ်ဆောင်ပေါ်မှာလိုက်ပြီးတော့အရန်ခံစားချက်ပြောင်းတယ်နောက်တစ်ခုသွားတဲ့နေရာပေါ်မှာလိုက်ပြီးတော့ခံစားချက်လည်းပြောင်းတယ်နောက်ပြီးတော့ဘေးမှာရှိနေတဲ့လူပေါ်မှာမူတည်ပြီးတော့လည်းခံစားချက်တွေအရန်ပြောင်းတယ်အဲ့လိုအရန်ဘယ်လိုပြောမလဲအရန်လိုက်ရောညှိထွေနေတဲ့လုံးအကြီးရလားမသိဘူးတစ်ခုခုဆိုလို့လိုက်ရောညှိထွေဖြစ်တာအရန်မြန်တယ်အခုလလားစေတော့တယောက်တည်းပဲဆိုတော့စင်ပေါ်မှာအင်္ဂလီလေးတွေကိုလှလှလေးပြကျင်တယ်ဒါတော့ပါပဲဟုတ်ခိုင်းလို့တော့စိတ်ကူးတွေမြင်မိတော့ဘုမရဲ့ဟိုလေ relationship ကအဓိကကတော့လေအတူလောက်လဲကိုမနှောက်ရှက်ဘူးကိုလောက်လဲသူမနှောက်ရှက်ဘူးအာဘာလို့လဲဆိုတော့ဇင်တီလဲဒီဘက်မှာကိုရဲ့အတိုင်းဝိုင်းအလုံးလုံးနေရတဲ့ဟိုကိုချစ်ခင်ရတဲ့ကိုရဲ့အာဒီလောက်ဖို့ကိုင်းမဲ့အတိုင်းဝိုင်းနေရှိသလိုအာတစ်ဖက်မှာလည်းတစ်ဖက်ရဲ့ဟိုလုံခေါ်ကင်ဘက်အတိုင်းဝိုင်းနေရှိမှာပဲလीအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒါတယောက်နဲ့တယောက် relationship ကိုတိစောက်ကြပြီဆိုရင်တော့အဓိကအဖြစ်တော့အပြန်လည်နားလည်မှုလေးရှင်တော့ပို့ပြီးတော့အဆင်ပြေရပါဘောလीမလွယ်ပါဘူးတော်တော်လေးဟုတ်အဟုတ်အဲ့တော့ညီယူနိုင်ကြတဲ့သူတွေအခုဆိုရင်ကိုရီဆိုဘယ်လိုပြောမလဲအိမ်အောင်ပြုတ်တဲ့အချိန်နေရောက်ဖို့အဝေးကြီးဟိုပဲလိုက်တော့ပြတ်တာဆိုတော့လေတကယ်ဟိုညှိယူနိုင်တဲ့သူတွေအားလုံးကိုတကယ်ဟိုအများကြီးသဘောကျတယ်အားလည်းကျတယ်အဲ့လိုမျိုးလေပြန်လည်နားလည်မှုလေးရင်းနေဆိုတော့အရင်အားကျပါတယ်အဓိကဉာဏ်ဘလူးမင်းကလေးလဲဆိုတော့အရင်ချစ်တတ်တယ်အဲ့လိုမျိုးချစ်တော့အရင်ချစ်တတ်တယ်ဒါပေမဲ့သူများအလုပ်ကိုနှောက်ယှက်တတ်တဲ့လူမျိုးတော့မဟုတ်ပါဘူးအာ relationship ခုကြုံမှုတဲ့အဲ့လိုမျိုးလေညာအိမ်ရင်တော့မှဗီဒီယိုကောဖွင့်ပြီးတော့အဲ့ရဗီဒီယိုကောကြီးဖွင့်ထားပြီးတော့ဟိုဘက်ကနေအဲ့လိုကြည့်နေတာညာအပြင်ထွက်သွားမှဆိုလို့အိတ်နေတာအဲ့လိုမျိုးအဲ့လိုမျိုးကြုံမှုတဲ့ဆိုတော့တကယ်တော့အခုအတူတူမရှိကြဘူးဆိုတဲ့အချိန်ကျတော့လေအဒီလိုပဲကိုဘာလုံးနေလဲတော့ तू သိတော့တာမှမဟုတ်တာเนาะ तू ဘာလုံးနေလဲလဲကိုသိတော့မှမဟုတ်တာအဘယ်လိုပြောမလဲအဲ့ဒီလိုမျိုးအချိန်တွေကိုရမ်းနှမျောဖို့ကောင်းတယ်လေဘယ်လိုပြောမလဲဟိုကျတော့အဲ့လောက်ကြီးကျတော့ဟိုဟိုဒီပြောင်းထင်းနဲ့ပဲဖုန်းပြောအလုံးမလုံးနဲ့အဲသူတယောက်တည်းစကားပြောဟိုအလောက်ကလူနဲ့ဖုန်းပြောနေလဲဖုန်းချလိုက်တာအစားနေမလူနဲ့ပြောနေရလဲဒါမျိုးတွေကြတော့ဟိုတစ်ဖက်သားဘက်ကဝင်တွေးတွေးကြည့်တော့လဲသူ့အနေနဲ့သူ့တနာရယ်ပူလောင်နေလीเนาะအဲ့လိုမျိုးအေဂျင့်စီတင်ပါတယ်အခုတော့လဲအေဂျင့်နေပြီလားမသိပါဘူးခင်ဗျားလေဟိုဒီတယောက်နာမှာအဲ့လိုပေါ့နော်ဒီချစ်တဲ့လူတယောက်နာမှာနေနေရဆိုလဲတကယ်ဦးစင်ကိုယ်တိုင်အရန်ချစ်လို့ဘာအကြောင်းပြချက်မှမပါအရန်ချစ်လို့နေနေတာအဲ့ဒီအတွက်ရှင်နေနေတဲ့အဲ့လိုမျိုးပေါ့နော်အတူတူရှိနေကြတဲ့အချိန်ချစ်နေကြတဲ့အချိန်မှာစိတ်ကိုအပြည့်အဝယုံကြည်စိတ်ချလို့ရတယ်ပြောကြရအောင်မလို့သူပြောကြရမလို့ပဲနဲ့ကိုကအလိုလိုစိတ်မချမဲ့ကိစ္စဆိုကိုကအလိုလိုလုပ်ကိုလုပ်လို့မရတာအဲ့လိုမျိုးလေကိုချစ်တဲ့လူတယောက်ရှိနေတဲ့အတိုင်းတစိမ့်တယောက်နဲ့စကားပြောရင်လေကိုဟိုသိရမလားအလိုကိစ္စဆိုတော့တမျိုးပေါ့မဟုတ်ဘဲနဲ့ဥမာအီရာမျိုးဆိုကိုကိုတိုင်ကလုပ်လို့မရတာစိတ်တကျင်းကျက်တာလေအဲ့လိုမျိုးလေသိရမလားသူများနဲ့ပြောနေအိတ်ဟိုပြက်ပြင်းအောင်မှအဲ့လိုမျိုးနော်တတိယနေစဲဆိုအဲ့လိုရီစားဟောင်းအောင်ပြန်မေးတတိယလေတိလာကိုယ့်ကိုတယောက်ထဲနေတာမှအကောင်အဲ့လိုမျိုးလေးဆိုတော့တကယ်တော့လုံးလုံးကိုမရတာအဲ့ဒီခံစားချက်ကိုတချို့တွေကြတော့မသိတာနဲ့တူပါတယ်လုံးလုံးကိုမရတာအဲ့လိုမျိုးမဟုတ်တာလုံးလုံးမရပါဘူးအရန်ကိုပြောကြမလို့အောင်လိမ်ပါတယ်လူပေါ့နော်အာတူတူရှိနေရလေကိုအပြည့်ဝကောင်းပေးခဲ့တယ်အပြည့်ဝကိုချစ်ပေးခဲ့တယ်မရှိဘူးလို့စဉ်းစားလိုက်တဲ့အချိန်မှာလေတကယ်ကိုမရှိသင့်တော့ဘူးသူတစ်ဖက်အတွက်ကောကိုယ့်အတွက်ကောမရှိသင့်တော့ဘူးလို့ကိုကိုတိုင်းဆုံးဖြတ်ချက်ချပြီးတော့ခွဲခွာထားရတာဖြစ်တဲ့အတွက်ဘလောက်ပဲတတိယရာနောက်နောက်မရတခါလေကြတော့လေကိုချစ်တဲ့လူဆိုတော့ကို့ဘောအဲ့လိုကိုမကြိုက်တဲ့ဟာမျိုးလေးတွေကိုခံစားမဲ့ဟာမျိုးလေးတွေလုပ်ရင်တော့ကို့အနေနဲ့ဝမ်းနေရမျိုးတော့ရှိတာပေါ့ဒါပေမဲ့နောက်ထပ်တော့မရှိပါဘူးဘာလို့လဲဆိုတော့အမြဲတမ်းကိုဒီပြေဝချက်သေးခဲ့တယ်ပြေဝလိမ္မာပြီးခဲ့ရဖြစ်တဲ့အတွက်ဟောခွဲနေကြရဆိုလဲမုန်းနေကြရမှာမဟုတ်တာလीเนาะအဲ့လိုမျိုးကိုကလည်းဟိုတတခုခုဆိုကိုနေမှာမဟုတ်ဘူးအဲ့လိုပဲအဲ့ကိုတခုခုဆိုလဲမနေဘူးဘာမှတော့ပြောစရာမလိုဘူးဟုတ်ကဲ့ဝင်လာပြီအဆင်ပြေရလားဆိုတာမျိုးလေမုန်းနေကြတာမှမဟုတ်တော့မှန်းနော်အဆင်မပြေလို့ relationship ကိုရပ်တန့်လိုက်တာလောက်မျိုးပဲဖြစ်တဲ့အတွက်ကဟို
အဆင်ဘယ်လိုပြောမလဲအဆင်ပြေပါတယ်နေရတယ်လေသူ့အတွက်လည်းပို agency စင်နာရယ်ကိုယ့်အတွက်ကလည်းပို့ပြီးတော့ဘယ်လိုပြောမလဲပို့ပြီးတင့်တော်မယ်ထင်လို့ပါဟုတ်တယ်အဲ့ဒါတစ်ခုရှိတယ်အဲ့လိုမျိုးလေအဲသူ့ချစ်တဲ့လူနဲ့အဲ့လိုမျိုးခွဲရပြီဆိုတော့လေနောက်တစ်ယောက်ချက်ချင်းထားလို့မရဘူးတော့မှအဲတကယ်နောက်တစ်ယောက်ချက်ချင်းထားလို့ရတဲ့လူတွေတကယ်ချင်းနေဆိုကိုစရတယ်တိလားတကယ်လေးစားတယ်လို့ကိုဆိုရင်နှစ်နှစ်သုံးနှစ်လောက်ကအသက်ကွဲလို့မပြီးဘူးအဲ့လိုမျိုးလွမ်းလို့မပြီးဘူးဒါပေမဲ့နင်ပြန်သွားလားဆိုမသွားဘူးအဲ့လိုမျိုးအဲဟိုကဖုန်းဆက်လို့ gain လားဆိုလို့တော်ရုံမ gain ဘူးအဲ့လိုမျိုးပေါ့နော် gain တော့အတစ်ဖြစ်တယ်မဟုတ်တိလားအတစ်ဖြစ်တော့ကိုကရင်ဘက်တွေပါပြီးချက်ထားတာလေမခံစားရတယ်ချက်ကချက်နေဖို့ပဲချက်နေဖို့ပဲချက်တယ်ချက်နေရပြီအဲ့လိုမျိုးခဏခဏတော့အဲ့လိုမျိုးပေါ့နော်ရင်းတော့ကတော့စိတ်ကူးရင်တာပေါ့ဟဲ့ဘလိုလေးဖြစ်ချင်လဲအာဒီလိုလေးဆိုကြိုက်တယ်ဆိုတာမျိုးတကယ်တော့မဟုတ်ဘူးမသိလားတကယ်ချစ်ပွင့်သိတယ်ချစ်ပြီဆိုရင်ကလေဘာမှမလိုတော့သူ့ဟာသူအသားမဲမဲဘိုက်ပူပူပိန်ပိန်ဝေါဝါချစ်တယ်ဆိုရင်တကယ်ချစ်တာနော်ကိုမျက်လုံးထဲမှာအယံကိုလှပြီးတော့အယံကိုကို့ဘဝအတွက်နှစ်ဖျားလောကမှာယောက်ျားဆိုလို့သူကလွဲပြီးတော့ဘယ်သူမှမရှိတော့အဲ့ဒီလိုမျိုးချက်တာဘာလိုအပ်ချက်မှရှိမနေပါပဲနဲ့ကိုကိုတိုင်းလည်းရက်တည်နိုင်တယ်ကိုကိုတိုင်းလည်းအလုပ်တွေလုပ်တယ်မှပြောသလိုကိုကိုတိုင်းလည်းအဲကိုယ်ဝင်တဲ့အနေနဲ့ကိုယ့်ကိုလည်းပတ်နေတဲ့လူတစ်ယောက်ပေါ့နော်အဲ့လိုလူတစ်ယောက်ကချစ်ပြီဆိုမှဘာအကြောင်းပြချက်မှပေါ့မပါဘူးနော်ချစ်ချင်လို့ချစ်တာချစ်ချင်လို့ချစ်တာဖြစ်တဲ့အတွက်အယံကိုချစ်တယ်ဘာအကြောင်းပြချက်မှမပါဘူးချစ်ကိုချစ်တာအဲ့လိုမျိုးနင်းနေတော့ခံရတယ်တိလားအဲ့လိုမျိုးပေါ့နော်အဲ့မို့သူများအသေးကွန်းတန်းပြီးတော့တည်တယ်အဲ့လိုမျိုးလေလိုင်းပေါ်မှာတက်ပြီးပောက်ကရရေးတာတော့အခုအနောက်တွေရေးရဆိုအဲ့လိုတကယ်ချင်းနေကွန်မန့်လာမှအဲ့လိုမျိုးပေါ့နော်အဲ့လိုအဲ့လိုမျိုးအပောက်ကရရေးတက်ရေးတာတော့အဲ့လိုအမ်တခါတလေတော့လည်းစိတ်ကကြောက်ကြရလေတရားထိုင်ရင်လည်းထိုင်နေရတခါတလေကျတော့လည်းဟိုတချင်းကြိုက်ခွင့်ပြီးတော့ကောင်းမောင်းရင်မောင်းတယ်ကြောက်ကြရတယ်ဖြစ်တာဘောဟဲ့သိရမလားနင်ရလဲသိရတာနဲ့ဟိုကအဲ့လိုကြောက်တာမကြောက်တာထက်လေချစ်တာချစ်တာပဲမှာရဲ့အဲ့သင်လဲနောက်ပိုင်းမှနားလဲတာအာငါဒီအချိန်မှရည်စားထားမယ်တော့မထားသေးဘူးတော့အဲ့ဒါအလကားမချစ်ခင်မချင်အဲ့ဒါကိုကိုကို control လုပ်လို့ရတယ်ကိုချစ်တဲ့လူကိုလည်းမချင် control လုပ်လို့ရသေးတယ်တကယ်ချစ်မိပြီဆိုမရတော့ဘူးเนาะမသူများကိုလည်းတွားပြီးတော့ထိမ့်ဖို့မစင်စားနဲ့ဘာလို့လဲဆိုတော့ तू ကလေမျက်နှာလေးတစ်ချက်ပြုံးလိုက်တာအစကိုစိတ်ဆိုးလို့မျက်နှာလေးတစ်ချက်မဲ့လိုက်တာအစကိုကဒီဘက်မှာကို့အတွက်ကဘာကြီးလောက်ကြီးဖြစ်နေတော့လေသူ့ကိုထိမ့်ဖို့နေနေတသာကိုကိုတော့မနေထိမ့်ရအဲ့လိုမျိုး